အစူရညာဆိုတော့ထပ်တူတော့မကြနိုင်ဘူးလေအဓိကတော့မဆက်တော့တာဒီဟိုနာလို့ဓာတ်ပုံကြတော့ကိုယ်လည်းမသိဘူးပေါ့နော်မဆက်တော့တော့ကိုတေးဥဆောင်ဆိုတာတေးဥဆောင်အချင်းချင်းဟာလာဟိုမင်းသားဇက်ပိုးဆိုင်ရဲ့အဲ့လိုမျိုးထားရတာစကအဲ့လားတွေကြတော့ဟိုဖိဖြစ်တာပေါ့နော်ဟိုကိုကြီးခဲ့တဲ့ကရပြိတ္တရဲ့တုတ်ပြမှုဟာဒီနားထောင်ပြီးတော့ကိုလည်းဟိုလိုခေါ်မယ်ဟိုပြီးဟိုစိတ်ထဲမှာပေးခ
ဆိုတာလေပုံစိုးတာပေါ့တက်တူတော့မကြနိုင်ဘူးလေအဲမစတော့လည်းမဖြစ်စေချင်ဘူးစိတ်မကောင်းဘူးဘာဖြစ်ဆိုတာဟိုကိုအနုပညာဒီလောကအခြေချင်းလည်းမညီညွတ်ဘူးနော်ခုနကလိုပရိသတ်တွေကလည်းအဲ့လိုတုတ်ပြန်မှုတွေလာခါကြတော့ကျုပ်ဆိုးတာပေါ့နော်ဟိုကိုဖက်ကဖောင်းတလို့ဖြစ်နေတာပေါ့နော်ကိုလောကသားအချင်းချင်းဖောင်းနေတယ်ပြည့်ဟောခွန်ကြလို့ပေါက်ကြတာတွေဖြစ်တယ်ဆိုတာဟိုဟိုအပြည့်ရှိတယ်လို့ဖြစ်နေတာလေအဲ့ကြတော့စိတ်မကောင်းဘူးပေါ့နော်အခုဒီနေ့ကျတော့လူငယ်တွေကားတွေအများကြီးပဲလေလူငယ်တွေကားတွေပဲဟိုစဉ်းစားမှဒီအကယ်ဒမီမှာပါနေတာပဲနေရာမပေးတာတော့မဟုတ်ဘူးပေါ့နော်ဟိုလူငယ်တွေကဒီနေရာကိုမလုံနိုင်ကြတာဒါမဆက်အမြင်ပေါ့နော်ဟိုလူကြီးတွေနေရာယူကြဆိုတာလူကြီးတွေကဟောပါသူတို့မှာဟိုလုတ်ပေးနိုင်တဲ့အခြေအနေသူတို့မှာရှိတယ်အဲ့ဒါအတွေ့အကြုံတွေရှိရဲအဲ့ခါကျတော့တို့ကလုတ်ကြတာပေါ့နော်ဒါအကုန်လုံးပရဟိတရေလုတ်ကြတာဟိုပတ်စံရလို့တခုမှမပါဘူးဟိုလူငယ်တွေရတယ်တကယ်ဆိုပတ်ဝင်တင့်တယ်လူကြီးလူငယ်အဲ့လိုရောလိုက်ရေဒါပို့ပြီးတော့အမြင်နေဟိုလူပညာအားတွေကောင်းလာမှာပေါ့နော်ဟိုလူငယ်တွေကသူကကိုယ်လုံးနဲ့ကိုယ်ရှုပ်တယ်အောင်မြင်တဲ့အချိန်မှာကိုယ်လမ်းချောင်းကိုသွားနေကြတာခါကျတာအဲ့တိတ်ပြီးတော့အဲ့ဖေကိုထဲထဲဝင်ရှိကြဘူးပေါ့နော်အဲ့ဒါတွေလည်းပါမှာပေါ့ကြာလူကြီးလူငယ်အဲ့လိုအမြင်တွေဖလှယ်လိုက်ခါကျတော့ကောင်းလာမဲ့အစီအစဉ်တစ်ခုဖြစ်လာနိုင်တာပေါ့အဲလူငယ်တွေလည်းပါဝင်သင့်တယ်အဲ့လိုမျိုးပါဟိုဒီအနုပညာသမားအချင်းချင်းအဲ့လိုမျိုးကိုယ်ချင်းချင်းဝေဖန်နေမဲ့အစားပေါ့ငါလည်းအဲ့ဒါကိုဖက်ကဘလို့တက်နေတယ်များဘာလို့ပြီးသင့်တယ်ဆိုတော့အဲ့လိုမျိုးလည်းရွေရွေချက်တွေထားရတော့ပိုကောင်းတာပါအဲ့ကြတော့ကိုယ်ချင်းချင်းနဲ့ကုညီရရောက်တယ်အမှန်နဲ့တာပေါ့နော်